ီတပ်ပညာရှင်ကိုနိုင်စွာရင်းသားတဲ့အမေရိကန်အနုပညာဒိုင်နာရဲ့အမည်ရှိတဲ့ဆောင်းမိတ်ဆက်ပွဲကိုရန်ကုန်မြို့ပန်းစိုရန်လမ်းမှာရှိတဲ့စာပင်လောက9မှာ2022ခုနှစ်ဇန်နဝါရီလ16ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ကိုနိုင်စောဟာ Lazy Club DY မှာလီဂီတာကိုတီးခတ်ပြီးနေတဲ့သူတူဦးလည်းဖြစ်ပါတယ်။ကိုနိုင်စောလို့ပြောရရင်ကျွန်တော်ဖတ်ပြီးတော့ပါမယ်။နိုင်စောဆက်ရောက်ရှိတယ်။ဆိုင်ရန်နိုင်စောဆက်တာဖြစ်နေပါတယ်။ဒီကိုနိုင်စောကတက်ပြီးတဲ့ကိုနိုင်စောဖြစ်တယ်။ Lazy Club ကိုနိုင်စောဖြစ်ပါတယ်။ Lazy Club ဆိုတဲ့ဂီတာဝိုင်းကိုသူတော်ဦးဆောင်နေတဲ့လူငယ်ဂီတာတော်ဖြစ်တဲ့နိုင်စောဖြစ်ပါတယ်။အဲ့ဒီပွဲကိုနောက်ဆုံးလွတ်ငြိမ်ချမ်းသာခွင့်နဲ့ကြောက်ဖြူတော်ကပြန်လဲလွတ်မြောက်လာသူကိုဝင်းမော့ရွှေတန်စင်ကတက်ရောက်ပြီးအမှစကားပြောကြခဲ့ပါတယ်။အဲ့တော့မိုင်ဘုံရောရဲစင်တော့ပေါ်ရာပြန်လဲပြန်လဲရဲ့ဘယ်လိုလဲတော့လည်းရောတယ်လို့ပြောတယ်။ဟုတ်ကဲ့ဆောင်းတာတော့တော်တော်များများပြီ။ဒါပြင်ကျွန်တော်ရဲ့ကျွန်တော်လည်းမရှိဘူးလို့ဒီဆောင်းပြန်လာဖို့ပြောတယ်။သူ့ရဲ့ဆောင်းပြန်လာဆောင်းပြန်လာဘယ်လိုလဲတော့ပြောတယ်။ဒါလည်းကကြည့်ရတယ်ပေါ့လို့လည်းပြောတယ်လို့ပြောတာ။ဘယ်လိုဒီလိုဖြစ်နေတယ်လို့ဒီကစာရေးတဲ့နေရာမှာပဲပေါ်ပြီးတော့ကျွန်တော်တို့ဒီနေ့လည်းကျွန်တော်အောင်ပြုတဲ့စာရေးတာပါပဲကိုဝင်းမော်ဟာရွှေတန်းစင် DY နဲ့အလင်းက DY တွေမှာ DY ကောင်းဆောင်တူဦးလည်းဖြစ်ပါတယ်ခင်ဗျာ